ပြတော့ပဲ အဲ့တော့မှုင်းနေရပဲ ဘယ်ကိုတိုင်းနေတာ အမေအလွမ်းပြေပါလဲ ဒီကသေးလက်နဲ့တော့စားလို့ရတယ်အဲ့အောင်ပြောင်းမှုထုတ် ဆုံးသွားတဲ့အဖွားကိုအလွမ်းပြေပြောင်းမှုဖုတ်နေရပါမဟုတ်ပါဘူး ညတော့ ထမ်းပူထုတ်ဟုတ်ပါတယ်တကယ်တမ်းတော့ဒီ vlog လေးကဆုံးသွားတဲ့အဖွားကိုသတိရလို့အဖွားနောက်ဆုံးကောင်းချခဲ့တဲ့ရွာကအိမ်မှာပဲမိသားစုတွေအတူတူထမ်းပူကောင်းကျင်တုပ်လှုပ်ရှားတော့ရိုက်ထားတဲ့ vlog လေးပဲဖြစ်ပါတယ်အခုလှုပ်ပြသွားတာလေးကိုကြည့်လိုက်ရင်တော့ထမ်းပူကောင်းကျင်တုပ်ထုတ်တာဘာမှမခက်ခဲတဲ့အလုပ်လို့ထင်ကောင်းထင်ရပါလိမ့်မယ်ဒါပေမဲ့ယရီတို့အတွက်တော့အဖွားရှိစဉ်အခါကထမ်းပူထုတ်တို့မုတ်ဖတ်ထုတ်တို့ဒီလိုမျိုးမုတ်တွေအကုန်လုံးကအဖွားကပဲအမြဲတမ်းလှုပ်ကြွေးခဲ့တာပါယရီတို့ကိုယ်တိုင်မလှုပ်ခဲ့ဘူးပါဘူး ဘာကြာလို့ဒီ ချူချူတောက်ထားရထမ်းဘူးတော့အလှလေး မေးလိုက်အောင်မေးရတယ် အခုကတော့ဆုံးသွားတဲ့အဖွားကိုသတိရတာနဲ့ယရီတို့စူးစမ်းပြီးတော့လုပ်ကြည့်မှာပဲဖြစ်ပါတယ် အမှန်ပြောရငါပိတ်ဘွားပိတ်လိုက်ရရပိတ်လိုက်နေအဲ့နဲ့မှကောင်းဘောကြာတယ် အဲ့ဘယ်နာပိတ်ရမှာအမပြောတော့တမီးကအမေထုတ်တာကမြင်ထားတယ်ကိုယ်တိုင်နဲ့လိုင်းနဲ့ထုတ်တာအဖွားလည်းတော့ဆန်းနှစ်ပြီသုံးပြီဆိုရင်ခဏလေးပဲပေါ့နော်ဒါပေမဲ့ယရီတို့လုပ်တဲ့အချိန်မှာတော့အချိန်တော်တော်ယူလိုက်ရပါတယ်ပိတ်ထားပြီလေငယ်ထပ်ဒါမှချူရသွားလို့ထိုက်ချီ4000တော့မဖြစ်နေဘူးကွယ်ပိတ်ကြလေးနောက်2ယောက်နဲ့နီးရကုန်တော့ပြီငါမှန်တတ်သွား မပူလို့တော့ကြည့်မပြီး တော်ကြီးအမွေညစ်တယ်ပြန်လိုက်ပြီးပေါ့ မကြအောင်မလို့ပူလို့ကတော့ အနည်းငယ်ဒါဘယ်နှလုံးလဲစမ်း ဒီနေ့ တပီနဲ့လေးလုံးတပီလောက်တော့ကြံမှာပေါ့ပြီးရင်အောက်ပြုတ်ကြတာကောက်ပြီးတထုပ်ပြန်တော့ တမျိုးထုတ်တယ်နော်ငါတက်တက်မဲ့ဟိုကဆက်တယ် ထုတ်လိုက်ကြမလို့ပြောပါသေးပါအဲ့လိုမျိုးပြောပါသေးဆိုပြီးတော့ဆရာမကြီး ဆရာမိုင်းနဲ့ကြောတယ်မကြောတဲ့နီးနေအားဆိုင်လိုက် အဲ့လိုပြောထားမှာငါမဆိုလို့ထားသွားမှာဆိုလို့ ဟုတ်ရောက်လာလားနီးရောက်လာလားဆိုတာပြုံးမယ်ရမတီနော်အဖိုးကတီးထပ်လာလာမျိုးလို့ ညီမနဲ့အမေးလိုက်ရအတိုင်းပဲလို့တမီမီးပေးမယ်နော် အမေထမ်းဘူးရအရာကအနံလေးကဒီကိုကောင်းကျင်းတော့ဝင်တာအဲ့ဒါကိုကြိုက်တာဟဲ့လားတော်တယ်လားဘူး ကောင်းတယ်တွေ့လား မိုတီနော် မွေးနေရပဲနော်အမေအနွမ်းနေထမ်းဘူးတော့အဖွားလောက်ခဲ့တော့လိုက်ရလောက်မလာဘူးဆိုပေမဲ့ယရီတို့အောင်မြင်စွာလုပ်နိုင်ခဲ့ပါတယ် ဘူးကောင်းကျင်းတော့ကော ထမ်း င်း ဘူးကောင်းမြင်တော့ဒါအမေ ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးလို့လည်းအားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုလေးတွေမှာပြန်တွေ့ပါမယ်ရှင်တတ်တာ